ဖေဖော်ဝါရီ29 28အဲ့ဒီရဲနေတွေဆိုတာကြည့်ကြည့်ကျွန်တော်ဒီအာနာသိမ့်မှုအစာပိုင်းကာလမှာပေါ့နော်ဒီဒဝဲသားတွေအတွက်ဒီမင်းမရတဲ့နေ့ဟိုပြောစရာတခုခုရှိတဲ့နေ့ဆိုပြီးတော့ကျွန်တော်တတ်မှတ်လို့ရတာပေါ့နော်ဖေဖော်ဝါရီ28နေ့မှာဆိုရင်ကျွန်တော်တို့ဒီ29ရက်နေ့မှာပထမဆိုစောက်ပြီးတော့ဖြုတ်ခွင်းခံရတယ်အဲ့ဒီဘီရဲ့နောက်တဲ့နေ့ပေါ့နော်အဲ့ဒီနေ့မှာကျွန်တော်တို့ဒီမီလော်ဒီမိုစီဖွဲ့ချိုးပါတီကနေပြီးတော့စစ်ကြောတကြောထွက်မယ်ဆိုပြီးတော့ကျွန်တော်တို့ပြောတယ်ပေါ့နော်အဲ့ဒီမှာပဲကျွန်တော်တို့ဒီပါတီရဲ့ရိုးချိုးမှာပေါ့နော်ဒေဝဲကရိုးချိုးမှာကျွန်တော်တို့ပေါ်ပြီးတော့စူးစီးကြတယ်စူးစီးပြီးတော့ဒီပါတီရဲ့အလံကိုကျွန်တော်အမြင်ဆုံးလွှင့်ချပြီးတော့ကျွန်တော်တို့သပီးပန်းတွေပါတွေနဲ့ကျွန်တော်တို့ဟိုခြီးတယ်ပေါ့နော်ဒီအလံတွေပါတွေခြီးပြီးတော့ကျွန်တော်တို့ဒီဒေဝဲရဲ့ဒီအော်ဒိုနန်ဆိုဆိုပြီးတော့ကျွန်တော်ပြောကြတယ်ပေါ့နော်အဲ့ဒီလမ်းကနေကျွန်တော်တို့ထွက်လာကြတယ်ထွက်လာပြီးတော့ဒီဒေဝဲခန်ဒီမိုဘီစီလို့ရှောင်းတပိတ်စင်ကြောကြီးမှာကျွန်တော်ဟိုပူပေါ်ပြီးတော့ဒီအကျန်းဖက်စစ်အာနာရှီကိုကျွန်တော်ဆောက်ပြီးတော့တော်တော်လန်ကြတယ်ပေါ့နော်အဲ့ဒီတော်လန်ကြတဲ့အချိန်မှာဒီမော်လာဘယ်လာရတဲ့ချိန်မှာဒီတပိတ်စစ်ကြောက်ကိုဖြုတ်ခွဲမှုတွေရှိလာတယ်ပေါ့နော်အဲ့ဒီချိန်မှာကျွန်တော်တို့ဟိုစစ်ကြောက်ကဒီတပိတ်စစ်ကြောက်ကြီးရွရွလေးသွားရင်းနေပေါ့နော်ဒီနုံနုံဆိုင်ပေါ့နော်ကျွန်တော်တို့ဒီဒေဝဲခေါ်ပေါ့နော်ပြီးတော့ဒီထန်လင်းကိုဟိုရွှေရှီကိုနောက်ရောက်တဲ့ချိန်မှာဒီကြဖက်စစ်အုပ်စုရဲ့ရန်ကားတွေနဲ့ပေါ့ကျွန်တော်တို့စပြီးတော့ထိတိုက်တွေ့ရပေါ့နော်ထိတိုက်တွေ့ရချိန်မှာအဲ့ဒီစစ်ကြောက်ကကျွန်တော်တို့ဒီပါတီစစ်ကြောက်ကပေါ့နော်ပါတီစစ်ကြောက်နဲ့ဒီကရင်လူငယ်စစ်ကြောက်ကြားတဲ့ကိုဒီစစ်တပ်ကနေပြီးတော့ဝင်စီးတယ်ပေါ့နော်ဝင်စီးပြီးတော့ဒီမြေရိုးပိုးတွေပစ်တယ်ပြီးတော့ဒီဂျီဟိုရောဘတ်ဂျီနဲ့သူတို့ပစ်တယ်ပေါ့နော်အဲ့ဒီမှာကျွန်တော်တို့ဒီစစ်ကြောက်ကနည်းနည်းရိုးရိုးသွားသွားဖြီးပြီးတော့လူစုတွေပါတီကွဲသွားကြတယ်လူစုတွေကွဲသွားကြတဲ့ချိန်မှာဒီစစ်ကြောက်အဲ့ဒီဒီကျွန်တော်တို့ဒီပါတီစစ်ကြောက်ကိုဒီစစ်တပ်ကနေပြီးတော့ဂျီအစင်းနဲ့ပစ်ခန်းတယ်ပေါ့အဲ့ဒီနေညနေပဲရောတော့ကျွန်တော်တို့ဒီရဲဘော်တွေပေါ့နော်ဒီဘက်ကရဲဘော်တွေနဲ့တွေ့ဆုံပြီးတော့ဒီဂျာမန်စီအိုစုကနေပြီးတော့ဒီအကြဖက်တဲ့လုပ်ရန်တွေကိုစတဲ့တဘူလုပ်ဖို့ရှိတယ်ပေါ့နော်ဒီအတွက်ကျွန်တော်တို့ရဲ့ယူကြည်မှုကဘာလဲဘာကိုဆက်ပြီးတော့ကျွန်တော်ဒီဒီဇိုင်းမှန်မှန်လုပ်သွားမလဲဆိုတာကိုဝိုင်းပြီးတော့ဆွေးနွေးဖြစ်တယ်ပေါ့နော်အဲ့ဒီမှာဒီဂျာမန်ဘယ်လိုလုပ်ရမလဲကိုဆက်ပြီးလုပ်သွားမယ့်ရဲဘော်တွေလည်းရှိလာတယ်ပြီးတော့ဒီလက်နက်ကန်လန်းစီပေါ့နော်ဒီဒေဝဒေတာမှာဟိုကျွန်တော်တို့ဟိုအရန်ကြီးပေါ့နော်ဟိုမမြင်ဖူးတဲ့မလို့ဖူးတဲ့လက်စစ်တခုကိုလည်းကျွန်တော်တို့ရွေးကြဖို့အတွက်ဆွဖြန်းချတဲ့ရဲဘော်တွေလည်းရှိလာတယ်ပေါ့နော်ဒီလိုနဲ့ပဲကျွန်တော်တို့ကတော့ဒီမြို့ပြပေါ်မှာခြေပြုပြီးတော့ဒီရမွေလူလူရှောက်မှုတွေကိုဆက်ပြီးတော့လုပ်ကြတယ်ပေါ့နော်ဒီလိုပုံစံနဲ့ပဲအခုကာလကိုကျွန်တော်တို့ဒီဖြတ်သန်းနေကြတာပေါ့နော်ကျွန်တော်တို့အဲ့ဒီချိန်မှာဒီ February 17မှာကျွန်တော်တို့ဘယ်လိုခံစားရလဲဆိုတော့ဒီအဲ့ဒီနေ့မှာဗျာကျွန်တော်တခါမှဟိုအဲ့ဒီအခြေကာလတွေမှာဒီဟောက်ကောတို့ဒီထိုင်းတို့မှာဆိုရင်ဒီအဲစစ်အာဏာရှင်တွေကိုကျွန်တော်တို့တော်လန်နေတဲ့ဟာတွေကိုကျွန်တော်အများကြီးတွေ့ရတယ်ဗျာအများကြီးအားကြရတယ်ဒါပေမဲ့ကိုယ့်ရှိတဲ့တုန်းကဒီလိုမျိုးမြေယူဘိုးတွေပြီးတော့ရောဘတ်ဂျီဇန်တွေအဗန်ဘိုးတွေကိုကျွန်တော်ပထမဆုံးကြားတဲ့အချိန်မှာကျွန်တော်ဒီဘယ်လိုပြောမလဲကျွန်တော်ဟိုတခါမှမခံစားဘူးတဲ့ဟာတွေတဲ့ကျွန်တော်ဒီအော့ဆေးရတာပေါ့နော်ပြီးတော့ဒီယော်ရှာတဲ့စိတ်ကကျွန်တော်အများကြီးဖြစ်တယ်ဗျာဒီလိုပန်ဝန်းကျင်ဒီလိုလေတွေကိုကျွန်တော်မရှူရှာရဘဲနဲ့ဒီစစ်အာဏာရှင်အငွေ့သက်တွေပေါ့နော်လိုမရှိတဲ့ဒီအနာဂတ်နိုင်ငံတော်တခုကိုကျွန်တော်တိဆောက်ဖို့အတွက်အဲ့ဒီနိုင်ငံတော်မှာကျွန်တော်နေထိုင်ဖို့အတွက်ကျွန်တော်ဟာထိုက်တန်တဲ့လူတယောက်ဆိုတော့ကျွန်တော်ဟိုကိုယ့်အကူယူကြည်တယ်ပေါ့နော်အဲ့ဒီအတွက်ဆက်ပြီးလိုရမယ်ဆက်ပြီးတော့စူးစမ်းရမယ်အဲ့လိုစိတ်ကကျွန်တော်မှာဒီတွေ့တီးပြီးတော့အဲ့ဒီစိတ်နဲ့ပဲကျွန်တော်ဟိုဒီနေရာဒီခြေထိပေါ့နော်ဒီစိတ်နဲ့ပဲကျွန်တော်စူးစမ်းနေပါတယ်လို့ဟုတ်ကဲ့